ဒါလုပ်ဖို့အခွင့်မပေးဘူးလားအမြဲတမ်းလုပ်ဖို့အခွင့်မပေးပါနဲ့လူကြီးကတယောက်ဟာဒေါသကိုဟာလာဝုန်းတိုင်းကွဲကျဲပတ်ကွဲပြီးတော့ပေါ်ပြရင်အဲ့ဒီကလေးတွေလည်းဒီလဲသူစိတ်ဆိုးတဲ့အခါမှာလူကြီးအတိုင်းပဲဒေါသကိုဝုန်းတိုင်းကျဲပတ်ကွဲပြီးတော့သူပေါ်ပြမှာဖြစ်ပါတယ်စင်ရတဲ့လူတယောက်ကိုမေဖေဖေတို့ကလူကြီးတွေကပေးလိုက်တယ်ကန်းလိုက်တယ်သူ့ကိုတနာလိုက်တယ်သူ့ကိုကူညီလိုက်တယ်သူ့ကိုစောင့်ရှောက်လိုက်တယ်ကလေးမြင်ပါလေမကန်နဲ့ပြုစုပြောင်းထောင်မှုရေးပြီးမယ်ဆိုရင်အဲ့ဒီကလေးတွေယုံကြည်မှုနဲ့ဖွံ့ဖြိုးမယ်နော် security လုံခြုံမှုနဲ့ဖွံ့ဖြိုးမယ်မျှော်လင့်ချက်တွေနဲ့ဖွံ့ဖြိုးမယ်ကစားတဲ့အခါမှာလည်းမိဘတွေဒါမှမဟုတ်ဆရာဆရာမတွေအနေနဲ့ကဘာလို့ပြောဖို့လိုပါလဲဆိုတော့ question လေးတွေမေးပြပါကလေးစူးစမ်းနေခြင်းတဲ့ဟာတွေကိုကျွန်မတို့ကစူးစမ်းခွင့်ပေးပါကလေးလွတ်လွတ်လပ်လပ်ဆောင်ရွက်ချင်တာတွေကိုဆောင်ရွက်ခွင့်ပေးပါအဲ့ဒီခါကျတော့ကလေးကဘာဖြစ်လာမလဲဆိုတော့ငါလုံနိုင်ပါလားဆိုတော့ autonomy စိတ်ချကလေးကသူကြီးပြင်းလာပါလိမ့်စီဖမ် caring for well being